တင်ဆက်ခဲ့တဲ့ voice wagon ရဲ့ပြဿနာဟုတ်တယ်နော်ဟုတ်တယ်ကိုဒီ voice wagon ကားတွေက8သိန်းနီးပါးအထိကိုပဲချုပ်ရင်းချက်တွေရှိနေတယ်ဆိုတဲ့သတင်းချောင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဥရောပမှာဖြန့်ချီထားတဲ့ကားအဆင့်ရဲ့8သိန်းနီးပါးမှာဆိုရင်ကာဗွန်ဒိုင်အောက်ဆိုက်ထုတ်လွှင့်မှုအဆင့်တွေကိုရှော့ချထားတဲ့ချုပ်ရင်းမှုတွေဒါတွေကိုတွေ့ရှိထားတယ်လို့ voice wagon ကနေပြောခဲ့ပါတယ်။ကားအိမ်စောထုတ်လုပ်တဲ့စကိတ်ဆော့ကိုစုံစမ်းစစ်ဆေးနေတော့မှာထပ်ပြီးတော့ဖြစ်ပွားခဲ့တဲ့ဒီလိန်လေမှုကတော့ကုန်ကြစရိတ်အနေနဲ့ယူရို2ဘီလီယံအထိရှိမယ်လို့ကုမ္ပဏီဘက်ကနေပြောခဲ့ပါတယ်။ Volkswagen, Audi, Skoda နဲ့ Seat တို့လိုတစ်စိတ်တွေမှာဖြစ်ပွားနေပါတယ်လို့ Volkswagen ရဲ့ပြောရေးဆိုခွင့်ရှိသူကနေပြောကြားခဲ့တာဖြစ်ပါတယ်။ဟုတ်ပါတယ်။ဒီမှာဆိုရင်ဒီချိုးရင်းမှုပေါ့နော်ဒီဖြစ်ပွားခဲ့တဲ့ကားတွေဒီကားတွေမှာဆိုရင်ဒီဇယ်ကားအများစုဖြစ်ပေမဲ့လည်းပဲ Dacia Model တွေလည်းပဲပါဝင်နေဆိုပြီးတော့လည်းပဲသိရပါတယ်။နောက်တစ်ခုအနေနဲ့ကတော့ဒီကားဒီ Carbon Dioxide Outside ပေါ့နော်ထုတ်လွှင့်မှုစံနှုန်းအနေနဲ့ဒီကိုက်ညီတဲ့ဆက်သေးတက်ထားတဲ့ကားတွေဒီကားတွေမှာဆိုလို့ရှိရင်အခုလိုမျိုးဒီချိုးရင်းမှုတွေဖြစ်ပေါ်နိုင်နေဆိုပြီးတော့လည်းပဲဒီ Volkswagen ရဲ့ပေါ့နော်ပြောရေးဆိုခွင့်ရှိသူတွေကနေပြီးတော့ဒါပြောဆိုထားပါတယ်။ဒီမှာဆိုရင်ဒီနိပညာပိုင်းဆိုင်ရာပေါ့နော်ထောက်ခံချက်အတွက်ကိုဒီ Carbon Dioxide Outside ဒီထုတ်လွှင့်မှုနဲ့စီစားနှုန်းဒါတွေကိုတိုင်းတာစင်မှာအခုလိုမျိုးဒီချိုးရင်းနာတွေကိုတွေ့ရှိခဲ့ရတာဖြစ်တယ်ဆိုပြီးတော့သိရပါတယ်ခင်ဗျာဟုတ်ပါတယ် Volkswagen ကတော့3လီတာကျော်ဒီဇယ်3ယင်တွေမှာ Nitrogen Oxide ထွက်နှုန်းကိုလိမ်ပြထားတဲ့ကရိယာဒါတွေကိုတက်ဆင်ထားခဲ့တယ်လို့ American အာဏာပိုင်တွေကနေပြောကြားခဲ့ပြီးတရက်အကြာမှာအခုလိုမျိုးဖြစ်ရက်ကထွက်ပေါ်လာခဲ့တာဖြစ်ပါတယ်ဒါပေမဲ့လည်းဒီဆွဆွဲမှုတွေကိုတော့ Volkswagen ဘက်ကနေပြန်လည်ငြင်းဆိုထားတာကိုလည်းသိရပါတယ်ဟုတ်ကဲ့ပါအခုဆိုရင်တော့ဒါတင်ဆက်ပေးခဲ့တာကဒီ Volkswagen ကားတွေမှာပေါ့နော်ချွင်းချက်တွေရှိနေတဲ့အတွက်ကြောင့်မလို့8သိန်းနီးပါးမှာဒါချွင်းချက်တွေရှိနေတဲ့ဆိုတော့အတင်းအကြောင်းအရာပေါ့ဆက်လက်ပြီး